干啥干啥，给我干啥，给我住来。今天就我不你要唱了一样的下去的。哎呀我这就记得知道明白也是这样，今天我要今天带下去吧。哎今天就唱带下去呀，今天那一回到今天就加命吧。你们呢今天就烧的这大爷。我不压气这帮我把我真的帮我压比较大爷压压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 အဲ့တော့ကျွန်တော်တို့ဒီပေါ်တော့အဲ့တော့စကန်သိမ့်နိုင်မယ်ဆိုတဲ့မှာကျွန်တော်တို့ဒီဂျက်ဖိုက်တာနဲ့စီဝဲပြီးတော့အဲ့ကျွန်တော်တို့ထောင်ရောက်လာတဲ့အတွက်ကျွန်တော်တို့ပြန်လဲဆုတ်ခွာခဲ့ရပါတယ်အဲ့ကျွန်တော်တို့ဘက်ကအထီးကမရှိပေမဲ့အောင်မြင်အထီးကမရှိပေမဲ့အောင်မြင်တော့ဆုတ်ခွာနိုင်ခဲ့ပါတယ်ကျွန်တော်တို့ကစကန်ကိုကတ်သွားတဲ့အချိန်မှာစကန်နဲ့ဝင်မှုကတ်မဲ့အချိန်မှာကျွန်တော်တို့ကဒီဂျက်ဖိုက်တာဝဲလာတော့ပြန်လဲဆုတ်ခွာခဲ့ရပါတယ်အဲ့လည်းခင်ဗျာရရှိခြင်းတော့မရှိပါဘူးကျွန်တော်ဒီချိန်မုန်းနိုင်တဲ့အချိန်မျိုးကျွန်တော်တို့ဆုတ်ခွာခဲ့ပါတယ်နော်ဆော်ရီနော်ဒီနေရာတော့စကန်ထဲမှာသူငြိမ့်တက်နေပါတယ်ဘာမှပြောင်းလဲမှုတော့အထူးကြမရှိသေးသလိုကျွန်တော်စကောက်တွေလည်းတိတ်မတွားရတဲ့အနေအထားမှာရှိပြီးတော့ကျွန်တော်တို့အထူးတလဲတော့ကျွန်တော်တို့ပြောကြနိုင်နေမရှိဘူးပေါ့အဲ့ဒါကိုYeah, he's trying.